အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့သဲထိတ်ရင်ဖူလျှို့ဝှက်စမ်းကျဲအတန်ထွက်ဇလန်းကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါဦးနော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း Subscribe ပေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါဦးနော်ဒီနေ့ကျွန်တော်တင်ဆက်ပေးမှာကတော့စာရေးဆရာဂါဦးနှွန်းကိုရေးသားခဲ့တဲ့ညဖယ်ရီလို့အမည်ရသောတဲထိတ်ရင်ဖူပရာလောကဇလန်းလေးပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်မဲမှောင်လိုက်တဲ့ညပဲအလင်းဖြာဖို့နေနေတသားခြေပြောက်လှပြောက်ညပါပဲဒီလိုတိမ်မဲဆိုးတဲ့ညမှာမှကျွန်တော်ကလည်းရေချိုးနောက်ကျတဲ့အတွက်အလုပ်ကိုသွားဖို့နောက်ကျခဲ့ပါပြီညနေကကျွန်တော်လက်ဖေးဆိုင်သွားထိုင်ပြီးတော့တငယ်ချင်းတစုနဲ့စကားကောင်းနေခဲ့တဲ့အတွက်ကြောင့်ဒီလိုရေချိုးနောက်ကျတဲ့အတွက်ပြင်ဆင်တာစားတာတောက်တာအားလုံးနောက်ကျကုန်ပြီပဲဒီလိုနဲ့ပဲ ferry စီးမယ်ဆိုပြီးကားဂိတ်ကိုကျွန်တော်အပြေးထွက်လာခဲ့ရပါတော့တယ် ferry ကားကိုကျွန်တော်မှီမှမှီပါမလားကျွန်တော်က secret ဆက်ယုံမှာစည်ရေးတာဝန်ကိုလစာနေနေနဲ့လုတ်ကင်နေတဲ့သူတယောက်ပါကျွန်တော်လိုလစာနေပါသူအဖိုးကဆက်ယုံကဖယ်ရီကားစီစဉ်ပေးထားတဲ့အတွက်ကြောင့်ကားကအပူငွေမကုန်တော့အသက်ရှူချောင်ပါတယ်ဒါကြောင့်ဖယ်ရီကားကိုမှီမှဖြစ်ပါမယ်ဖယ်ရီမမှီရင်တော့လစာတွေကကားကအပူတက်တက်ထပ်ပြီးကုန်ပါတော့မယ်ဒါကြောင့်လည်းအိမ်နဲ့အတော်လှမ်းလှမ်းမှရှိတဲ့ကားဂိတ်စီကိုကျွန်တော်တရောတော့ပါပြေးလာခဲ့ရပါတယ်ကျွန်တော်ကားဂိတ်စီကိုရောက်တော့9နာရီထိုးပြီးလို့15မိနစ်ခန့်ပင်စွန့်နေပါပြီဖယ်ရီကကားဂိတ်မှာကျွန်တော်ကိုမမြင်လို့ထားရစ်ထွက်ခါသွားလိမ့်ပြီလားအတွေးမျိုးစုံကခေါင်းထဲမှာထကြွပြီးတော့စူညံလှက်သားရှိပါတယ်ဒီလိုနဲ့ကျွန်တော်ကားမှတ်တိုင်ခုံတန်းလေးမှာဝင်ထိုက်ပါတယ်ညကစောစောကကျွန်တော်ပြောခဲ့သလိုပဲမှောင်မိုက်မှုတို့ကိုထွေးပွေထားလျက်ရှိပါတယ်ကျွန်တော်လေတဆန့်ဆန့်နဲ့ဖယ်ရီကားကိုမျှော်လျက်ရှိစဉ်မှာဖယ်ရီမဟုတ်တဲ့လိုင်းကားပေါင်းစုံကလမ်းမထက်ကနေတဝီဝီနဲ့လှင်မြန်စွာဖြတ်တန်းမောင်းနှင်သွားကြပါတယ်ကားကြီးကလည်းအရှိန်ပြင်းလိုက်တာညနေချိန်မှောင်မှောင်မဲမဲမှဒီလိုမိုင်များများမောင်းနေရင်တော့ကားလမ်းမဘေးရဆက်ပီးစီးစိုက်ကယ်စီးနေသူများအတွက်အန္တရာယ်များလာတယ်လို့ကျွန်တော်တွေးမိပါတယ်ကားစောင့်နေချိန်ဆိုတော့လေအတွေးတွေကအမျိုးမျိုးပေါ့လေကျွန်တော်စောင့်နေတာက15မိနစ်လောက်ရှိပြီမြို့ရဲက AGD ဘန်မှာအလုပ်လုပ်နေတဲ့ကျွန်တော်အိမ်သားကကောင်မလေးနှစ်ယောက်တောင်မှပြန်ရောက်လာကြပြီမို့ကျွန်တော်ကိုယ်တော်စောင့်ငဲ့ကြည့်သွားကြပါသေးတယ်ဟုတ်တာပဲအရင်နေ့တွေဆိုသူတို့ကျွန်တော်ကိုဒီအချိန်ဒီနေရာမှာမတွေ့ကြရတော့ဘူးသိကြပါတယ်ကျွန်တော်ဖယ်ရီမမှီတော့ပါဘူးဖယ်ရီကားကကျွန်တော်ကိုခြံရစ်ထားခဲ့ပါပြီအဲ့ဒီအတွင်းနဲ့ပဲကျွန်တော်ငေးငိုင်သွားရပါတယ်ကျွန်တော်လိုင်းကားစီးရပါတော့မယ်အပူငွေကုန်ပါတော့မယ်ဒီလမှာကျွန်တော်ညီမလေးနဲ့ညီလေးတို့ရဲ့ကျူရှင်လာကတွေကတထောင်စီတိုးလာတော့မှာဖြစ်ပါတယ်တမိသားစုလုံးရဲ့တာဝန်တွေကကျွန်တော်အပေါ်မှာဆိုတော့ညနေကတငယ်ချင်းတွေအတင်းခေါ်လို့လက်ဖေးဆိုင်သွားထိုင်မိတာကိုတော့နောင်တရလာမိပါတယ်ကျွန်တော်သာလက်ဖေးဆိုင်သွားမထိုင်ပြခဲ့ရင်ကားနောက်ကျမှာမဟုတ်အခုတော့လဲဘာတက်နိုင်မှာတော့မလဲဒီအခါမှာဖယ်ရီဟာကျွန်တော်အရှိကိုဆက်ဆိုင်မြမြန်ရောက်ရှိလာပြီးရက်တန့်သွားပါတယ်ကျွန်တော်လဲအန်အောဝမ်းသာစွာနဲ့ပဲကားပေါ်ကိုအသေးအံပြေးတက်ရင်တော်သေးတာပေါ့ဗျာကျွန်တော်ကဒီနေ့နောက်ကျမှာထွက်လာမိလို့ကြံရစ်ခဲ့ပြီးတော့ထင်နေတာဖယ်ရီကတော်တော်နောက်ကျတာပဲကျွန်တော်အတွက်တော့ကွက်တိဖြစ်သွားတာပေါ့ဗျာဒီစကားကိုကျွန်တော်ကထိုင်ကုန်တလုံးမှဝင်ထိုင်ရင်ခက်ကြကြအော်ပြောလိုက်ခြင်းဖြစ်ပါတယ်ကားပေါ်ကလူတော်တော်များများကကျွန်တော်ရဲ့မိတ်ဆွေအပေါင်းအသင်းခင်မင်သူတွေဆိုတော့ပုံမှန်အားဖြင့်ကျွန်တော်စီကဒီလိုစကားကြားတယ်ဆိုရင်ကြံခဲ့လဲကောင်းတာပဲမင်းကလိတ်လို့နေတာကိုကဒီလိုစနောက်တက်ကြပါတယ်တော်သေးတာပေါ့ဟဲ့ကြံခဲ့ရင်တောင်းထိုက်ကမထူးဆက်ခင်ပြီးအော်ဒါလိုက်သွားရင်ဒုက္ခဒီလိုနောက်တက်တဲ့အပြူကြီးမျိုးလဲရှိပါသေးတယ်သူတို့ဘာပြောပြောကျွန်တော်ကလည်းစိတ်မဆူတန်ကျွန်တော်ကိုခင်လို့မင်လို့ကြည်စေကြတယ်ဆိုတာနားလည်ပြီးသားပါပဲဒါပေမဲ့အခုများတော့ကျွန်တော်စကားဆုံးသွားတဲ့အချိန်ထိသူတို့တွေစီကနေနောက်ပြောင်ကြည်စေတယ်တဲ့တဲ့ရောင်ထွက်မလားဘာဖြစ်လို့ပါလဲကိုတီဟာဦးတို့ဒေါ်မြင့်မြင့်မာတို့ရောပါမလာကြဘူးလားဖယ်ရီကနောက်ကျတဲ့အတွက်ကြောင့်လိုင်းကားစီးပြီးသွားနှင်ကြပြီလားဒီအတွေးနဲ့ကျွန်တော်လဲအနောက်ဘက်ခုံနေစီကိုလှည့်ကြည့်လိုက်မိပါတယ်အလိုကားပေါ်ကလူတွေအားလုံးခေါင်းငိုက်ဆိုင်နေပါလား
ကျွန်တော်တို့ ferry က BN ကားကြီးဖြစ်ပြီးတော့တယောက်တစ်ခုစီတနေရာစီထိုင်ကြရပါမယ်။တယောက်နဲ့တယောက်စဆရာနောက်ဆရာရှိရင်အော်ဟင်းနောက်ပြောင်ကြစီမြဲဖြစ်ပါတယ်။ယခုတော့အားလုံးခေါင်းငိုင်းဆိုင်နဲ့ငြိမ်သက်နေကြပါတယ်။ဟဲ့လူတွေဘာဖြစ်နေကြတာလဲ။ကိုတီးယခင်ဗျနေ့လေကမိမနှိမ့်ဆက်လို့မအိတ်ခဲ့ရဘူးလား။ခန်းလန်းလန်းကခုံမှာထိုင်နေတဲ့ကိုတီးဟဦးကိုတွေ့တော့ကျွန်တော်ကလှမ်းခေါ်ပြီးနောက်လိုက်ပါတယ်။ဒီလိုကြည်စားလိုက်တော့ကိုတီဟဦးတယောက်ကောင်းထောင်လာတယ်။ဒါပေမဲ့လည်းရှင်ရှင်ပြုံပြုံမျက်နှာမျိုးနဲ့တော့မဟုတ်ဘူး။ပြူးကြံကြောင်မျက်လုံးအဝိုင်းသားနဲ့မှုန်တတီမျက်နှာတီကြီးကိုတွေးလိုက်ရတော့ကျွန်တော်လည်းဆက်လက်ပြီးနောက်ပြောင်ဖို့ကိုတွန့်ဆုတ်သွားရပါတယ်။ဒါကြောင့်လည်းပါဇက်ပိတ်ပြီးအရှိကူပဲပြန်လှည့်နေလိုက်ပါတယ်။ဘလို့တွေပါလဲ။ကျွန်တော်စိတ်ထဲမှာဖယ်ရီကားတစ်စီးလုံးကြောက်စရာအတီနဲ့ပြည့်နှက်နေတယ်လို့ခံစားလာမိပါတယ်။ယနေ့ညဖယ်ရီကားစီးနေရပုံဟာချက်ခင်နေ့ဒီနဲ့အကွာကြီးကွာနေုံမကအတံပလန်ဒီလုံးဝတိတ်ဆိတ်နေပုံကလည်းကျွန်တော်အတွင်းကိုပူလို့တောင်အားဖြည့်လျက်ရှိပါတယ်။ဘာလဲကျွန်တော်တို့ဖယ်ရီကားကြီးကိုအပမိသွားပြီလား။အထိပယ်မရှိတဲ့အတွေးပေါင်းစုံကကျွန်တော်ခေါင်းထဲမှာဒရဇက်ဖြစ်နေပါတယ်။ဟာဟဲ့လူရှေ့မှာကားကြီးကုန်တင်ကားကြီးတိုက်ပြီးတော့မယ်။ရှောင်းလေးဗျ။ဝေဝေဝဝအတွေးတွေနဲ့ကားအရှိစီကိုကြည့်လိုက်ပြီစင်။တဖက်ရင်ကြောစီကနေမစင်မချင်းမောင်းနှင်လာတဲ့ကုန်တင်ကားကြီးတစီးကိုရုတ်တရက်တွေးလိုက်တော့ကျွန်တော်လဲဒရိုင်ဘာကြားအောင်အသေးအံအော်လိုက်မိပါတယ်။ကားကြီးကအချိန်ပြင်းစွာနဲ့ကျွန်တော်တို့ဖယ်ရီကားစီကိုတချိန်ထိုးဝင်လာပါပြီ။ကားကြီးနှစီးဟာအချိန်ပြင်းစွာတိုက်မိကြပါတော့မယ်။တေးရမာကိုထိတ်လန့်ကြောက်ရွံ့လွန်းလို့ကျွန်တော်လဲသွေးပြက်တုံးရင်နေသလောက်တကားလုံးမှာပါတဲ့သူတွေကဒီအဖြစ်ပြက်ကိုတစိုးတစီးမှမသိတဲ့အလားပဲအော်တန်အောင်တဲ့တဲ့မကြားရပါဘူး။ဒါကြောင့်ကျွန်တော်အနောက်ဘက်ကလူတွေကိုစောင်းခဲ့ကြည့်တော့အေးဆက်အသက်မဲ့တဲ့မျက်လုံးများစွာဟာကျွန်တော်မျက်နှာစီကိုစုပုံရောက်ရှိနေတာကိုတွေ့မြင်လိုက်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ကြောက်လန့်ခြောက်ခြားစိတ်ကအထွတ်အထိပ်ကိုရောက်ရှိပြီးအာကနဲ့သတိလက်လွတ်နဲ့အော်ဟစ်လိုက်မိပါတော့တယ်။ဟေးတငယ်ဟေးမျက်လုံးတွေမှိတ်ပြီးတော့ထိတ်လန့်ကြအော်ဟစ်နေတဲ့အချိန်မှာကျွန်တော်ပခုံးတွေကိုခက်ကြမ်းကြမ်းလှုပ်ယမ်းလိုက်တဲ့အတွက်မျက်လုံးတွေကိုအသာအယာဖြန့်ကြည့်မိပါတယ်။ဟင်ဘလို့ဖြစ်တာလေအဲ့ဒီစကားဦးလေးမေးရမှာငါတူရဲ့ဘယ်နဲ့လို့ပြီးကားခိတ်မှာအိပ်ပျော်နေရတာလဲဩကျွန်တော်ဒီမှာအိပ်ပျော်သွားတာလားအမလေးဗျာဒါဆိုအိမ်မက်မက်နေတာပေါ့တော်ပါသေးရဲ့ကဲကဲတော်ပါသေးရဲ့လုံမနေနဲ့အိမ်လေးပါလေးပြန်တော့ကားခိတ်မှာအိပ်မနေနဲ့ဒီအခါမှကျွန်တော်စိတ်လက်ပေါ့ပါစွာနဲ့အိမ်ကိုခတ်တုတ်တုတ်ပြန်လာခဲ့ပါတယ်အဖြစ်ပြက်တွေကိုတေးတေးချာချာပြန်စဉ်းစားကြည့်မှပဲအကြောင်းအရာတွေကခရေးရေးပေါ်လာပါတယ်ကောင်မလေးနှစ်ယောက်ပြန်သွားတာကိုငေးကြည့်နေရကနေကျွန်တော်မျက်လုံးနဲ့မှေးဆင်းလာပြီးတော့ကားကိတ်မှာငုတ်တုတ်အိပ်ပျော်သွားပြီးဖယ်ရီကိုစိတ်ဆွဲလို့အိမ်မက်တွေမြင်မက်နေမိခြင်းဖြစ်ပါတယ်အိပ်ပျော်သွားတော့လည်းတချိုးသေးပါလားမနဲ့တောင်ဆင်းဆင်းလင်းတော့မယ်အိမ်ကိုရောက်တော့မေမေနဲ့ညီမလေးတွေကကျွန်တော်ကိုတအံ့တော့ဝိုင်းကြည့်ကြတယ်ပုံစံတွေကတကယ်ကိုသစီတရေကိုတွေးလိုက်တယ်လို့ပဲဒါမင်းပြန်လာတယ်အကိုကြီးလူပါနော်ဗျာအမေကလည်းကျွန်တော်ကပြန်မလာလို့ဘယ်သွားရမှာလဲ။ဟေးကောင်မလေး။ငါကလူမဟုတ်လို့နှက်ဖြစ်ရအောင်မလား။လူဘောဟ။ဟဲအမလေးသားလေးရေတော်သေးတာပေါ့။မတည်ကောင်းမပြောက်ကောင်းကွယ်။ဘယ်လိုဖြစ်ရတာလဲ။တော်သေးတာပေါ့ကိုကြီးရေညီမလေးတို့မှငိုလိုက်ရတာ။အမေနဲ့ညီမတွေကကျွန်တော်ကိုပြေးဖက်ပြီးငိုကြပါတယ်။ကျွန်တော်လည်းရောင်လေလေနေပါပဲ။ဘာကြီးဖြစ်ခဲ့လို့ပါလဲ။ပြောပါဦးသားရေဘယ်လိုလုပ်ပြီးသားကြီးကအသက်ရှင်ကြံရုံမကဒဏ်ရာတော့မရတာလဲ။ဘာကိုတိုင်ရမရတာလဲအမေရဲ့ကျွန်တော်ကဘာဖြစ်ရမှာလဲ။ဩစောစောကရင်ဖုန်းဆက်တယ်။ညကသားရူဖယ်ရီကမြို့အဆက်ကြောက်နာမှာကုန်တင်ကားကြီးတစ်စီးနဲ့တိုက်ပြီးလို့ကြောက်ထဲကျသွားတယ်တဲ့။အခုတည်းကဆယ်လို့မရသေးဘူးဆိုတာပဲ။အမေမှကြာကြာချင်းရင်ထဲကိုစွ့သွားတာပဲသားရဲ့။တော်သေးတာပေါ့အမေသားလေးမသိလို့။ဗျာ။အမေရဲ့စကားအဆုံးမှာကျွန်တော်အံ့ဩလို့ပြီးတော့မယုံနိုင်အောင်ဖြစ်သွားခဲ့ရပါတယ်။ကျွန်တော်အိမ်မက်မက်ခဲ့တဲ့အတိုင်းပဲ။ညကအမှန်တကယ်ဖြစ်ပြက်ခဲ့တယ်တဲ့ဒီလိုဆိုရင်ကျွန်တော်ရဲ့အိမ်မက်ဟာတဘာဝအလျောက်မြင်မက်တဲ့အိမ်မက်ရိုးရိုးမှဟုတ်ပါရဲ့လားတေဆုံးသူမိတ်ဆွေတစ်တိုက်ကဒီနေ့ညမှာမှအတူတူကြကြဖယ်ရီကားနောက်ကျပြီးအသက်ရှင်ကျန်ရစ်ခဲ့တဲ့ကျွန်တော်သိအောင်အိမ်မက်ကတဆင့်သူတို့ရဲ့အဖြစ်ပြက်တွေကိုရင်းဖွင့်ပြောပြခဲ့ခြင်းပဲလားဒီလိုနန်းနေတဲ့တဘာဝလုံးဖြစ်ရမျိုးပဲလားဆိုတာကိုတော့ကျွန်တော်လည်းတိတိကျကျမသိနိုင်တော့ပါဘူးဘာပဲပြောပြောယခုကဲ့သို့ကျွန်တော်အသက်ရှင်ကြံရင့်ခဲ့ခြင်းဟာမိခင်နဲ့မောင်နှမများအပေါ်တိတက်လိမ်မာစွာလုတ်ကင်ချင်းဝင်းနေတဲ့အကျိုးကျေးဇူးများပင်ဖြစ်ပါလိမ့်မယ်။ဘဝမှာတစ်ခါတည်းရန်တော့ဒီလိုရှုပ်ထွေးပွေလီတဲ့ပ
ဖြစ်ရဆံမျိုးကိုကြုံတောင်းကြုံငယ်ရင်ဆိုင်တွေးဆုံတတ်ကြပါတယ်ဒီလိုကြုံငယ်တဲ့ဖြစ်ပျက်မျိုးကိုရင်ဆိုင်စုံစည်းခဲ့ပြီဆိုရင်လေဒီဖြစ်ပျက်ဟာကြုံမှုတွေရဲ့နှလုံးအိမ်ထဲမှာသာဝရကိန်းအောင်တည်ရှိသွားမိတာဖြစ်ပါတော့တယ်ညဖယ်ရီလို့အမိရတဲ့ပရာလောကဇလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနာဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရ